ကံကိုင်းတော့မနေ့တော်ကကထာဝရနေရကြံတဲ့ဒါလေးကိုင်းတော့ကိုပြောလိုက်တယ်ဒီနေ့နောက်ထပ်ကြံနေတဲ့တနည်းလေးပြောပါဦးမယ်မန္လယ်နေရကြံတဲ့လေးတို့မန္လယ်နေရကြံတဲ့ကိုပြောလိုက်ရင်တော့အလုံးပြည့်စုံသွားမယ်ထင်ပါတယ်နော်ဒီတော့မန္လယ်နေကကိုကိုင်းတော့ပြီးသွားတဲ့မောင်တော်နေလေကထာဝတ္တနေလေအဲ့ဒီနေလေနဲ့မတူတဲ့ချက်ကလေးပါမတူတဲ့ချက်ကမလဲလို့မဲလို့ရှိရင်သူကကြမ်းမတက်ခင်မှာအမေးအဖြေအရင်လောက်ရနော်မလဲနေစားပြီးတက်တော့မယ်ဆိုရင်ရင်ဆုံးအမေးဖြေလောက်ရအဲ့ဒီအမေးဖြေတဲ့ကအဖြေစကားလေးကိုကင်ပြီးတော့မှကြမ်းကြက်ရအာမန္လယ်နေ့ရဲ့တိတိတာတာထူချာချက်ပဲเนาะအဲ့တော့မေးဖြစ်မလုပ်ဘူးဆိုလို့ရှိရင်တော့ကြံတတ်တော့ဟုတ်ကောင်းဟုတ်လိမ့်မယ်မန္လယ်နေ့တော့ဟုတ်မှာမဟုတ်ဒါကြောင့်မလို့မန္လယ်နေ့ကြံတတ်ဆိုင်အရင်ဆုံးအမေးဖြစ်လောက်ရတယ်ဆိုတာလေးကိုသူနေရန်ကဒီလိုမှတ်တမ်းတင်ထားတယ်เนาะကဲကောင်းစီတရားအောင်မန္လယ်နေ့ကျန်ရုံငါချက်ဆရဏတဲ့ကောင်းစင်တက်ပကိနကမန္လယ်နေ့ရံမှာဆရာကဒီနေ့ရံနှစ်ပုတ်ရေးထားနော်နေစနစ်ကတော့ရှိကြဲကရှိကြဲတဲ့နေစနစ်ပါပဲပကိနကမန္လယ်နေ့ရံမှာဆရာရေးထားလို့ဒါမှလည်းနေလို့ဒီလိုဖြစ်နေတယ်နော်ကံရေးလိုက်ရအောင်မေးဖြေစရွေမေးဖြေစရွေမစွရှေးကမေးဖြေစရွေမစွရှေးကသူ့စကားကိုကံထားချပနာယူဒီကမှာသူစကားကိုကံထသဗ္ဗနာပိတိကာမဟောမလည်းနေကဒီကနေစနော်မေးဖြေစ၍မစွာရှိကသူစကားကိုကံထသဗ္ဗနာပိတိကာမရောက်ရာပြစ်စုရောက်ရာပြစ်စုအနုပတိနော်အနုလောမအနယ်ရောက်နဲ့ပတိလောမအနယ်ရောက်ပြောတာပါရောက်ရာပြည့်စုအနုပတိဟောတိပါပနာရောက်ရာပြည့်စုအနုပတိဟောတိပါပနာတင်ပြရောပနာတင်ပြရောပနာနောက်မှလက်ကပြေဒေါသတိတင်ပြရောပနာနောက်မှလက်ကြပြေဒေါသတိစုတ်ကြငါးဖြာကြံယူသည်စုတ်စောရဏဆိုတဲ့အတိုင်းနဲ့နောက်စုတ်ကြစောရဏကြံယူသည်မန္လယ်နေ့ဖြစ်ပါတယ်။ဘယ်တော့ပြန်ကြည့်။နော်။နေရနေရမရ။မေးဖြေစရွေမစွရှေးကသူစကားကိုကင်ထားချပနာဒီဒီကမှာရောက်ရာပြစ်စုအနုပတိဟောဘိပါပနာတင်ပြရောပနာနောက်မှလက်ကပြေဒေါသတိစောကြငါးချာကြံယူသည်ဒါပကိနကမန္လယ်နေရမှာလာတဲ့နော်ဒါမန္လယ်နေစနစ်တွေဖြစ်ပါတယ်ဘယ်တော့ဖတ်ကြည့်လိုက်ပါတဲ့တော့မေဖြေစရေမစွာစေကသူစကားသို့ခိုင်ချာချက်မနာယုတိကမရောက်ရာပြည့်စုအနုပတိအဘိပါပနာအင်းရောပ
နော်ဓမ္မလည်းရဲ့ကျန်ရ၅ချက်သောရဏတဲ့နေလေးဖြစ်ပါတယ်ပြီးတော့မှအသေးပဲပြန်တဲ့ဟာလေးပါတန်းပြီးတော့မှတ်လိုက်နော်တရား၄យ៉ាងလေးရေးသောဒကတိသောဒကိအာဘောဟိတ်ကိုမြောက်စုံနုကဟပြုပြီးမှလည်းသောဒကိအာဘောဟိတ်ကိုမြောက်စုံနုကဟပြုပြီးမှလည်းလက္ခဏာရုစီထာတုံပြီးမှလက္ခဏာရုစီထာတုံပြီးမှမိမိလိုရာမိမိလိုရာလျော်စွာဟိတ်နွယ်လျော်စွာဟိတ်နွယ်ပရိဟေနိပရိယေမဟုနောပရိဟေနိအောယလာပရိဟာရကလည်းလာရှိဘူးပြောတာနော်ဟာကိုရနဲ့တတ်ထားတယ်ရပလက်နဲ့မောက်ပဲနဲ့ဟုတ်ကလားမိမိလိုရာလျော်စွာဟိတ်နဲ့ပရိဟေနဲ့တသွေးပြတိရိတ်တသွေးပြတိရိတ်ဟိတ်ပရိဟာရကုံလတ္ထသည်တသွေးပြတိရိတ်ထိပ်ပရိဟာရဂုံလတ္တသည်ရှည်ကြငါဖြာကြံယုံသည်ရှည်ကြငါဖြာကြံယုံသည်မလည်းလေးကအတွဲလိုက်လာတယ်နော်သူနည်းကိုသုံးရင်ဒိဋ္ဌိပြန်လဲသူနည်းတိုင်းနဲ့ပြန်ရကြာနေတော့လို့မရနော်သူရဲ့အဓိပ္ပာယ်ပြန်လေးကိုင်းလို့ပြန်ကြည့်ဟောက်ကလာသောဒကဤအာဘောဟိတ်ကိုမြောက်စုံနုကဟပြည်ပြီးမှလည်းလက္ခဏာရုစီဓာတုံပြီးမှမိမိလိုရာလျော်စွာဟိတ်နဲ့ပရိဟေနိတသွေးဓာတိရိဟိတ်ပရိဟာရဂုံလတ္ထတိစုတ်ချေကြငါဖြာကြံယုံသည်ဟောက်ရလားအဲ့ဒါမန္တလေးရဲ့အခြေလေးဖြစ်ပါတယ်ကဲကိုင်းတော့ဖတ်စမ်းပါဦးဗါရက်တော့မြတ်စွာဘုရားယုတိမာလေလက္ခဏာရုစိဓာတုံပြီးမှမိမိလိုရာမယောစွာဟိတ်နဲ့ပရိဟေနိတတွေပြတိရေဟိတ်ပရိဟာရဂုံလတ္တတိရေကြမာဖြာကြံယုံသည်အတိတ်ပဲပြန်တော့လည်းပဲအဲ့ဒီနေရာတိုင်းပြန်ရကြံတဲ့ရင်လည်းပဲထက်ကနေရာတိုင်းတက်ရနော်ဒီတော့မန္တလေးရဲ့ထူးခြားချက်ကပါလဲလို့မေးလိုက်နော်အမေးကြီးလေးစရတယ်အဲ့ဒါထူးခြားချက်ပါနော်ဂျာတွေကအတွင်းတွေကဝန်းစာတွေကိုတော့သူကဘာမှသတ်မှတ်ချက်လုံးမပြနော်အဲ့ဒီအမေးဖြေလေးကိုတော့မဖြစ်မနေလောက်ရအမေးဖြေလေးကိုမဖြစ်မနေလောက်ပြီးတော့မှအဲ့ဒီအဖြေစကားလေးကိုကြိုင်ပြီးတော့မှနော်ကြံတက်ရတယ်ဟုတ်ရလားတခြားကြံတက်တယ်လို့ကာဝကြဖြင့်ခါဝကြဖြင့်ဆိုတော့မူဤမလို့အားလုံးနော်အဲဝကြရီဘာတွေမှပြောနေစရာမလိုဘူးအဖြေစကားလေးပဲသူကလုံလောက်တယ်အဲ့ဒီအဖြေစကားလေးကိုသူကထပ်ပနာထားမှာနော်အဖြေစကားကိုထပ်ပနာထားမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအဖြေစကားရဖို့ရအရင်ဆုံးအမေးကြီးကိုလုတ်ကိုလုံကြည့်ရအဲ့ဒါလို့အမေးကြီးလုံလိုက်မှအဖြေစကားကပေါ်လာအဲ့ဒီပေါ်လာတဲ့အဖြေစကားလေးကိုသူကထပ်ပနာထားမှာနော်ဒါကြောင့်မလို့
တခြားကျမ်းဋ္ဌတွေမှာလို့ကာဝကြဖြင့်ဆိုတော်မူ၏လို့ဒီလိုမျိုးဝါကြတွေနဲ့လာမှာမဟုတ်ဘူးဒီမန္တလေးကအဲ့ဒီအဖြေတိုင်းလေးပဲဒါကြောင့်မန္တလေးသွားရင်ကာဝကြဖြင့်ပါဖြင့်ဒီလိုမလာတော့နော်အဲ့ဒီသဘာနာထားတဲ့အခါမှာအဖြေစကားလေးတက်တက်ကိုအတူသဘာနာထားနိုင်မယ်နော်အဲ့ဒါဟာသူ့ရဲ့တိရိဒါသာထူးခြားချက်ဖြစ်ပါတယ်အတွင်းထဲကဝန်စာတွေကိုတော့သူကပါမမပြောပါဘူးနော်အော်ရလားရောက်ရာပြည့်စုံအနုပတိဟောဘိပါပနာတင်ပြရောပနာသူကတာမန်လေးပြောသွားနော်နုလောမအနယ်ရောက်နဲ့ပတိလောမအနယ်ရနုလောမအားဖြင့်အပြစ်တင်တာနဲ့ပတိလောမအားဖြင့်အပြစ်တင်တာအဲဒါလေးတွေလည်းလောက်ကြအောင်ပေါ့ဟောနော်ဟုတ်ကလားဣရမနောက်မှာလတ္တပြစ်ဒေါသတိဒေါသလေးလည်းတင်လိုက်အောင်ပေါ့ဟောနော်စုတ်ကြငါးပြကြံယူဒီသူကဒါပြောနော်အဲ့တော့သူကဝန်စာတွေကိုတော့တိတ်မပြောပါဘူးသူအဓိကပြောချင်တာကတော့အဲ့ဒီအမေးအဖြေလေးပဲအမေးအဖြေလေးကိုမဖြစ်မနေလောက်ပါအဲ့ဒီအဖြေစကားလေးကိုကင်ပြီးတော့ချပလာထားပါနော်ဘဝကြရည်ညာဝကြရည်သာမလုပ်ပါနဲ့ဟောသူကဒါပဲဒီလေမိကအဲ့ဒါကွဲပြားနေတာမလနီတော်တော့မယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအရာကိုမဖြစ်မနေကိုလောက်ရနော်ဥပမာဒီကဝကြကိုတက်တော့မယ်ဆိုရင်ကဝကြကိုဘယ်ကျိုးငါသက္ကရာဆရာရေးသားရပါသနည်းဒါမေးကိုမေးရနော်အဲ့ဒါကြမ်းတက်နဲ့မဆိုင်ဘူးကြမ်းတက်မလို့စစ်ဆေးတဲ့အပိုင်းဥပမာခဝဲကြကိုကြံတက်တော့မယ်ဆိုရင်အဘယ်ကျိုးကခဝဲကြကိုရေးသားရပါသနည်းဒါမှဖြစ်မနေလေရနော်အဲ့ဒီမေးလိုက်တဲ့အတွက်ကြောင့်ရလာတဲ့အဖြေကိုသူကလိုချင်တာအဲ့ဒီအဖြေကိုစုတ်ကင်ပြီးတော့ပဲသူကကြံတက်ပါပဲနော်ဒါကြောင့်မလို့မလန်နီသွားတော့မယ်ဆိုရင်အမေးအဖြေကိုမဖြစ်မနေကိုလောက်ချင်အောင်လုပ်ရတယ်ဒါလေးကိုစွဲနေပါစေနော်နောက်အမေးဖြေလောက်တဲ့နေရာမှာသူကအမေးဖြေလောက်ရမယ်လို့ဒီလိုသာပြောထားတယ်ဘယ်လိုလောက်ရမယ်ဆိုတော့မပြောဘူးနော်အဲ့တော့အဲ့ဒါလေးကမလဲလေးမှာနည်းနည်းခက်ခဲဖြစ်နေတာအမေးဖြေလောက်ရမယ်ဆိုလိုက်တဲ့အခါကျတော့နော်ဘယ်လိုမေးမလဲဘယ်လိုဖြေမလဲမေးတာကတော့မခက်ခဲပါဟုတ်ရလားကာဝကြကိုဘယ်ကျိုးကရေးသားရပါသနည်းနော်ခါဝကြကြံတတ်မယ်ဆိုရင်လေခါဝကြကိုဘယ်ကျိုးကရေးသားရပါသနည်းဒါကမေးတယ်ဆိုမေးမယ်ဆိုမေးကြပြစီနော်အဖြေပြီးတဲ့ခါလေးကြတော့နည်းနည်းလိုအပ်တယ်ဟုတ်ရလားအဖြေပြီးတဲ့ခါမှာတော့ဖြေနော်တကတာမေညာအဖြေရေဝိသေသအဖြေရေဒီလိုနှစ်မျိုးရှိဟုတ်ရလားတာမေညာအဖြေဆိုတာကအလုံးနဲ့သက်ဆိုင်တဲ့အဖြေလို့ခေါ်တယ်နော်ဝိသေသအဖြေဆိုတာကတော့တဏှာနဲ့ပဲသက်ဆိုင်တဲ့ထူခြားတဲ့အဖြေလို့ခေါ်တယ်။အဲဒါလို့တာမေညာအဖြေဝိသေသအဖြေနှစ်မျိုးရှိတဲ့အထက်မှာနော်မေးလာပြီဆိုလို့ရှိရင်တာမေညာအဖြေကိုပဲပေးရတယ်ဝိသေသအဖြေတော့မပေးရ။အဲ့ဒါမလည်းနေရဲ့ရှုပ်ဝက်ချက်ကလေးပြောလို့ရနော်။ဘာကြောင့်ဒီဘာကြောင့်ကိုရေးရပါသလဲမေးလာတဲ့မေးကောမှာသမင်းများအဖြေလည်းရှိတယ်ဝိသေသအဖြေလည်းရှိတယ်အဲ့ဒါလိုနေထားမျိုးမှာဝိသေသအဖြေကိုတော့မပေးမိစေနဲ့เนาะသမင်းများအဖြေကိုပဲပေးရဝိသေသအဖြေကိုတော့ပေးလိုက်ရင်တော့ဆရာမဖြစ်နိုင်တာတော့ဆိုတော့ဝိသေသအဖြေပေးလိုက်လို့ရှိရင်ကြံတက်လို့မရတော့เนาะကြံတက်မဲ့လမ်းစားတွေအကုန်လုံးသူကပိတ်ဆို့လိုက်တယ်လို့ဖြစ်သွားတယ်ဒါကြောင့်မလို့ဝိသေသအဖြေမျိုးပေးလို့မရเนาะအဲ့တော့အချို့ကမန္တလေးကိုကြားဖို့ပါတယ်အမေးဖြေလောက်ရမယ်ဆိုလည်းသိပါတယ်ဒါပေမဲ့လည်းဘလို့ဖြေရမလဲဆိုတာမျိုးကြတော့လည်းဝေဝါဖြစ်နေနော်အဲ့ဒီအဖြေမပေးတတ်တာနဲ့ကိုပဲအရှိကဆက်လို့မရတော့ဒီလိုဖြစ်ပါတယ်အဲ့တော့အဖြေကတာမင်ညာအဖြေရဲ့ဝိသေသအဖြေရဲ့နှစ်မျိုးရှိတာအဲ့ဒီနှစ်မျိုးထဲမှာတာမင်ညာအဖြေကိုပဲပေးပါဝိသေသအဖြေတော့မပေးပါနော်ဘာကြောင့်မပေးရတာလဲလို့မေးဝိသေသအဖြေကိုပေးလိုက်အဲ့ဒါကြံတွက်ဖို့ရစကားဒီအကုန်လုံးကိုပိတ်ဆို့တယ်လို့ဖြစ်သွားတယ်တ
တက်လို့မရတော့ဘူးနော်အဲ့ဒါတော့ပိတ်ဆို့ရရောက်လို့ဝိသေသအဖြေမျိုးကိုသွားမပေးရတာမင်ညအဖြေကိုပေးပြီးတော့မှအဲ့ဒီတာမင်ညအဖြေလေးနဲ့ဆက်ပြီးလှောက်ရှားရနော်အဲ့ဒါလေးကနေရလဲမှာမပါဘူးဟုတ်ရလားနေရမှာကတော့အမေဖြေကနေစပါသူဖြေလိုက်တဲ့စကားလေးကိုကင်ထားပါကင်ထားပါဆိုတာကထပ်ပနာလောက်ပါလို့ပြောတာနော်သူကဒီလောက်ပဲပြောတာရင်အောက်ရလားအဲ့တော့အဲ့ဒီနောက်ွယ်မှာကိုကသိရအောင်ပါနော်အဖြေကတာမင်ညာအဖြေဝိသေသအဖြေနှမျိုးရှိတတ်တယ်အဲ့လိုရှိတဲ့နေရာမျိုးမှာဝိသေသအဖြေသွားပြီးမပေးမိစေနဲ့နော်တာမင်ညာအဖြေမျိုးကိုပေးရတယ်အဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့ဒွေလုံးကိုနားလည်အောင်ပြောကြဆိုလို့ရှိရင်လေအောက်ရလားကိုယ်တို့ရဝကြလေးကိုအာယုံပြုတာနော်အစ္စတတတောပဏာယံစာချီတဲ့ကဝကြတေနာနန္ဒဘေခုဏစာချီတဲ့ခဆာတဲ့ဝကြဒီနှစ်ခုခွဲကြည့်ရအောင်နော်တေနာနန္ဒဘေခုဏနော်အစာချီတဲ့ခဆာချီတဲ့ဝကြတွေကဘယ်ထိသွားလဲဆိုတော့ငါဝကြထိသွားမှာပေါ့နော်ဘာလို့တော့ဆိုတော့ဘယ်တော့ပြောခဲ့ပြီလားစကားတွေကိုနည်းနည်းလေးဒီနေရာပြန်ပြောကြရင်အစ္စတတတောပဏာယံစချီတဲ့ကဝေကြကနော်အစ္စတတရာရဲ့ဟောနိုင်သမျှအနက်တွေကိုအချင်းအချင်းထောက်ပြတယ်ဟောက်ရတာဒေနာနန္ဒမေခုဏစချီတဲ့ခါစားတဲ့ငါတိုင်အောင်တော့ဝေကြတွေကအဲ့ဒီအစ္စတတရာရဲ့အနက်လေးတွေကိုဥဒါရုံနဲ့တပါအကျဲချက်ပြီးတော့ပြရည်လို့နော်ဝိနောကိုရှိကဒီလိုပြောခဲ့တာဟုတ်ရလားအဲ့ဒီပြောလိုက်တဲ့နော်ဝကြလေးနှစ်ခုကိုရှင်ကြည့်တော့မှာဟုတ်ရလားဝကြလေးနှစ်ခုကိုရှင်ကြည့်တဲ့ခါကျတော့နော်ဒီတာမန်လေးမေကွန်လေးတစ်ခုမေးကြည့်ရအောင်ဟုတ်ကလားကဝကြကိုအဘယ်ကျိုးငါတက္ကရာဆရာရေးသားရပါသနည်းစာလုံးပြောတော့ဒီတိုင်းလေးလာတယ်နော်အရသုံးနဲ့ပြောရင်ဆရာဘာသိစေချင်လို့ဒီကဝကြရေးတာတော့ဒါပါပဲနော်ဆရာဘာပြောချင်လို့ခစားတဲ့ဝကြရေးတာတော့အရသုံးနဲ့ပြောရင်တော့ဒီလိုသွားမှာပေါ့စာတန်ပေတန်နဲ့လာတဲ့ခါကျတော့အဘယ်ချုံကကဝကြကိုရေးသားရပါသနည်းဒီလိုလေးလာတာပေါ့နော်အဲ့တော့ဒီမှာကြည့်ရအောင်ကဝကြကိုဘာကြောင့်ရေးတယ်လဲဆိုတော့အစ္စတတရာရဲ့အနက်ကိုပြချင်လို့ရေးတာပေါ့နော်အစ္စတတရာဟာကောစရိစတအနက်မှာဖြစ်တဲ့နေယကစတအနက်မှာဖြစ်တဲ့အစ္စတစတအနက်မှာဖြစ်တဲ့ဝိသေစတအနက်မှာဖြစ်တယ်လို့ဟောက်ရတာအဲ့ဒီအစ္စတတရာရဲ့အနက်ကလေးနော်ပြလို့တဲ့အတွက်ကြောင့်ဒီကဝကြလေးကိုရေးတာပါပြတော့ကောင်းပြီတေနာနန္ဒမေခုဏစာရှိတဲ့ခါစားတဲ့ဝကြတွေကိုတော့ထင်ရဆရာဘာလို့ရေးတာတော့နော်ဘာလို့ရေးတာတော့အရက်တော့လို့သာပြောလိုက်ရအောင်ဟုတ်ကလားအဲ့ဒါလို့မေးလာလို့ရှိရင်နော်ဘယ်လိုရှိတော့ကအတိုင်းသာပြောကြရင်တော့ဟုတ်ကလားအကျေချစ်ပြခြင်းလို့တော့ဒီလိုပြောမှာပေါ့နော်အစ္စတတရာရဲ့အနက်တွေကိုအကျေချစ်ပြခြင်းလို့ဘယ်လိုရှိတော့ကအတိုင်းစီဒီလိုပြောရလိမ့်ဟုတ်ကလားအဲ့တော့ဒါဟာသူတို့ဝကြနှစ်ခုရဲ့ကွဲပြားတဲ့ထူးခြားတဲ့အခြေအရာပဲဟုတ်ကလားကဝကြကအစ္စတတရာရဲ့အ ਨੇ ကုနော်အချင်းချုပ်အားဖြင့်ပြရဲဟောခါစားတဲ့ဝကြတွေကအစ္စတတရာရဲ့အ ਨੇ ကုအချင်းအားဖြင့်ပြရဲဟောဒါကသူတို့နဲ့ကိုပိုင်တိတ္တနော်လက္ခဏာလေးတွေပဲသူတို့နဲ့သာတိတ္တဆိုင်တဲ့အဖြေလေးတွေပဲဒါကြောင့်ဒီအဖြေမျိုးကိုဝိသေသအဖြေလို့ခေါ်ရတယ်နော်ကဝကြဘယ်ကျုံကရေးတယ်ဆိုတော့အစ္စတတရာရဲ့အနက်ကိုအချင်းအချင်းပြဖို့ရရေးနော်ခါစားတဲ့ဝကြတွေကိုဘာလို့ရေးတယ်ဆိုတော့အချင်းအချင်းပြဖို့ရရေးလေအဲ့ဒါလို့ဖြေလိုက်ရင်ဒါဟာသူ့ဝကြနဲ့သူအတိအချာနော်ထူးထူးခြားခြားလေးဖြေလိုက်တာပဲဒါကြောင့်မလို့ဒီဖြေမျိုးကိုဝိသေသအဖြေလို့ခေါ်ရမန္တလေးကြီးကျန်တဲ့တဲ့ကအဲ့ဒီဝိသေသအဖြေလေးတော့လို့မရနော်တာမင်ညဖြေရတယ်တာမင်ညဖြေတယ်ဆိုတာကတာမန်လေးကိုကြည်လိုက်တာပဲဟုတ်ရလားကျင်းတာတွေကျဲတာတွေခဲထားလိုက်နော်
ကျင်းတာတွေကျဲတာတွေဖယ်လိုက်လို့ရှိရင်ကဝဲကြပါဖိုင်လဲဆိုရင်အစ္ဆဒသရာရဲ့အနက်ကိုဖိုင်ခတ်စားတဲ့ဝဲကြတွေဘာဖန့်တယ်လဲလို့မေးရင်ဒါလည်းအစ္ဆဒသရာရဲ့အနက်ကိုပဲဖန့်တာပဲဟောကြည့်နော်အဲ့တော့တာမန်ကြည့်လိုက်လို့ရှိရင်ကဝဲကြကလည်းအစ္ဆဒသရာရဲ့အနက်ကိုပဲဖန့်တယ်ခတ်စားတဲ့ဝဲကြတွေကလည်းအစ္ဆဒသရာရဲ့အနက်ကိုဖန့်တယ်အတူတူပဲနော်အစ္ဆဒသရာရဲ့အနက်ကိုပဲဖွင့်နေကြတာကလည်းပဲအစ္ဆဒသရာရဲ့အနက်ကိုဖွင့်နေကြတာခလည်းပဲအစ္ဆဒသရာရဲ့အနက်ကိုဖွင့်နေကြတာအတူတူပဲဒါကြောင့်မို့လို့နော်ဒီမန္တန်ကြီးကဘယ်လိုနေရာမျိုးမှာရတယ်လို့လဲရင်ပုဏ္ဏရုတိဒေါသတင်တဲ့နေရာမျိုးတွေမှာရနော်ဒီမန္တန်ကြီးကအဲ့ဒီပုဏ္ဏရုတိဒေါသတင်ရတဲ့ဝကြတွေမှာသူကရတာကိုဟောရလားဒါကြောင့်မို့လို့လည်းပဲနော်အခုဒီမှာဝဲကြနေနဲ့ကြည်လိုက်ရင်လေဒါဝိဒ္ဓါရဝဲကြပဲ။ဟုတ်ကလား။ဝိဒ္ဓါတန်ခိအုတ်လိုက်နိဂမသုံးနေရခုနရုတိတင်းဆိုတာကိုင်းလို့တွေ့လိုက်နော်။အဲ့တော့ဝိဒ္ဓါရဝဲကြတယ်ဆိုတာကခုနရုတိဒေါသကိုပင်တယ်လို့နိယံဆရာတို့ကဒီလိုပြောကြတာ။ဟုတ်။ဒါကြောင့်မို့လို့ဒီဝဲကြလေးကိုပြောနေတာ။အခုမန္တန်ကြီးကနော်အဲ့ဒီခုနရုတိဒေါသတင်လို့ရတဲ့ဝဲကြတွေမှာအစဉ်ကြီးတယ်ဟုတ်ရလားအဲ့လိုဝကြတွေမှတပါတခြားဝကြတွေကြတော့เนาะနည်းနည်းလေးအစင်မပြေတာရှိအဲ့တော့ပုဏ္ဏရုတိဒေါသတင်လို့ရတဲ့ဝကြကတော့မန္တန်မိကအကိုက်ပဲဟုတ်ရလားဒါကြောင့်မို့လို့သူကအမေးပြေကိုစလိုက်တဲ့အခါကျတော့ဟောเนาะအဖြေတောင်းတဲ့အခါမှာတာမန်အဖြေလေးကိုပေးရတယ်ဆိုတာအဲ့ဒါပြောတာเนาะဘာလို့တော့ဆိုတော့ရှေ့ဝကြတဲ့နောက်တက်မဲ့ဝကြကအတူတူရဲ့ဟုတ်ကလားဖွင့်လာတူတူပဲအကြောင်းရသူလည်းပဲအစ္ဆဒသရာရဲ့အနက်ကိုဖွင့်နေတယ်နောက်ကဟာရီကလည်းဒီအစ္ဆဒသရာရဲ့အနက်ကိုပဲဖွင့်နေတာအဲ့ဒါလို့တူးနေလို့ကိုပဲဥနာရတိဒေါသဆိုတာဖြစ်လာတာနော်တူးနေတဲ့အတွက်ကြောင့်တူရန်ဤထတ်ဆိုလို့ဥနာရတိဆိုတာဖြစ်လာတာဟုတ်ကလားမတူတဲ့အကြောင်းရာဆိုရင်ထတ်ဆိုရင်ဒါဥနာရတိဖြစ်စရာအကြောင်းရှိတော့နော်ဒိဗေကကွဲနေတာကိုဥနာရုတိဘလို့မှပြောလို့မရဥနာရုတိဆိုတာကထပ်ပြီးတော့ဆိုတာထပ်ပြီးဆိုတဲ့ကောကဒါတူနေမှထပ်လို့ရတော့မှာပေါ့နော်ဒါကြောင့်ဒီမန္တန်နီးနဲ့ကြံတဲ့တဲ့ဝကြဒီမှာကရှင်းနဲ့နောက်နဲ့ကတူနေတတ်တယ်နော်အဲ့ဒါလို့တူနေတဲ့ဝကြဒီနေ့ဥနာရုတိဒေါသတင်လို့ရတဲ့ဝကြအဲ့ဒီဝကြတွေမှာဟောဒီမန္တန်နီးကအစဉ်ပြေတယ်နော်ဒီတော့ကောင်းပြီအဲ့ဒါလိုဝကြရဲ့အနေထားကတူးနေတာကြီးထက်ရေးတာဆိုတော့ဟောနော်အဲ့တော့ကဝကြကဘာကိုပြချင်လို့ရေးပါတယ်ဆိုရင်လေအစ္ဆဒသရာကြီးအနက်ကိုပြဖို့ရရေးပါတယ်တခါကောင်းပြီခတ်စားတဲ့ဝကြတွေကိုဘာအတွက်ရေးပါတယ်ဆိုတာလည်းပဲအစ္ဆဒသရာကြီးအနက်ကိုပြဖို့ရရေးပါတယ်လို့ဒီလိုဖြေရနော်အဲ့ဒီအဖြေကြတော့ဟောကနဲ့လည်းတက်ဆိုင်နဲ့ခနဲ့လည်းတက်ဆိုင်နဲ့နှစ်ခုလုံးဆိုင်သွားတဲ့တာမင်ရလေနော်အဲ့ဒီတာမင်ညာအဖြေကိုပေးရတယ်မန္တန်ကြီးကြံတက်တဲ့အခါအမေးတောင်းလိုက်ဟောဒီတာမင်ညာအဖြေကိုပေးရနော်အဲ့လိုမဟုတ်ဘဲနဲ့ဟောရလားအစ္ဆဒသရာကြီးအနက်ကိုအကျယ်ချဲ့ပြခြင်းအကျိုးကခဆာတာဝကြကိုရေးရပါသည်လို့အဲ့ဒါလို့ဝိသေသသွားရှင်လိုက်ရင်ကြံတက်လို့မရတော့နော်လမ်းစားတွေအကုန်ပိတ်ဆို့ပလိုက်လို့ဖြစ်သွားတယ်ဟောရလားဒါကြောင့်မို့လို့အဲ့ဒီဝိသေသအဖြေမျိုးမပေးရဘူးအဲ့ဒါလေးကနည်းနည်းလေးနော်သတိမထားတတ်တဲ့အချက်ကလေးပေါ့ဟုတ်ကလားသူ့သတိမထားမိရင်လည်းပဲမန္တန်ကြီးကဘာမှလုပ်မရတော့ဘူးနော်ဒါကြောင့်မို့လို့အဖြေနှစ်မျိုးရှိတတ်တယ်မန္တန်ကြီးနဲ့ကြံတတ်တဲ့ဝကြဆိုတာဟာဥနာရုတိဒေါသတင်တဲ့ဝကြပြီးမှတက်တာနော်ဥနာရုတိဆိုတာဟာစူရိယအကြောင်းအရာကြီးကိုထပ်ဆိုလို့သင်ရတဲ့ဒေါသနော်စူရိယအကြောင်းအရာကြီးကိုထပ်ဆိုနေပါပြီဆိုကြတဲ့ကောရှေးဝကြနဲ့နောက်ဝကြဟာအတူတူပဲနော်အကြောင်းအရာတူးကိုတူရဒါကြောင့်မို့လို့အဖြေပေးတဲ့အခါအဲ့ဒီတူတဲ့အဖြေကိုပေးရနော်တူတယ်ဆိုတော့တာမင်ညာအဖြေပေါ့ဟုတ်ကလားမတူထူးခြားကွဲပြားတဲ့ဝိသေသအဖြေမျိုးများတော့မပေးလိုက်စေနဲ့နော်ဥပမာကာဝကြကနော်အစ္စဒသရာရဲ့အနက်ကိုပြတာတော့ဟုတ်တယ်ဒါပေမဲ့အကျဉ်းအာရှင်ပြဟုတ်ကလားခါစားတဲ့ဝကြကအစ္စဒသရာရဲ့အနက်ကိုပြတာတော့ဟုတ်တယ်ဒါပေမဲ့အကျဉ်းအာရှင်ပြနော်အဲ့ဒါလို့အကျဉ်းဆိုတာကကနဲ့ပဲသက်ဆိုင်
အကျေဆိုတာကခစားဒီနဲ့ပဲသက်ဆိုင်ဒါကဝိသေသလေနော်အဲ့ဒီအဖြေမျိုးမပေးရအောင်အဲ့ဒီအဖြေမျိုးကိုတော့မပေးမိစေနဲ့ဟုတ်ရလားကာယောခစားတဲ့ဝကြတွေကအလုံးနဲ့ဆိုင်တဲ့တာမင်ညာအဖြေကိုပေးရတယ်အဲ့တော့တာမင်ညာအဖြေကိုပေးလိုက်တဲ့အခါကျတော့ဟောကြည့်နော်ခစားတဲ့ဝကြတွေကိုမန္တလေးရာကျက်တက်တော့မယ်ဆိုတော့အရင်ဆုံးမေကုံးလေးကိုလာလိုက်အဘယ်ကျုံးကခစားတော့ဝကြတော့ကိုရေးသားရပါသနည်းလို့ထကရာဆရာကမေးကိုမေးရနော်အဲ့ဒါလို့နေတဲ့အခါကိုကထကရာဆရာရဲ့ကိုစားတာမင်ညာလေးအခြေပေးရဟုတ်ရလားအစ္စန္တတရာဤအနက်ကိုပြခြင်းအကျိုးကခစားတော့ဝကြတော့ကိုရေးသားရပါသည်ဟောအမေးကြီးလုံးပုံလေးကြီးနော်ဟုတ်ရလားအစ္စန္တတရာဤအနက်ကိုပြခြင်းအကျိုးကခါစားတော့ဝကြတဲ့ကိုရေးသားရပါသည်ဆိုတော့နော်အဲ့တော့ဒီနေရာမှာသောရကအနေနဲ့သူကနော်မန္တလေးကသောရကတယောက်တည်းမျက်စိလည်နေတဲ့သဘောပါဟုတ်ကလားသောရကတယောက်တည်းမျက်စိလည်နေတဲ့သဘောပဲကိုင်းတို့တည်တည်ချာချာလေးနားထောင်နော်မန္တလေးရဲ့သဘာဝကတော့သောရကမျက်စိလည်တဲ့သဘောပဲသောရကပဲမျက်စိလည်ပြီးစဉ်ကိုင်းတို့ကပါရောရောလည်မသွားနဲ့နော်အဲ့တော့တင်းတင်းချာချာလေးနားထောင်ဟုတ်ရလားနော်အဲ့တော့တာမင်ညလေးကိုအဖြေပေးလိုက်တဲ့အခါမှာဆိုကြဆိုရဲ့ကဝဲကြကဘာအတွက်ရေးတယ်လဲဆိုတာစောရကကသူကသိထားပြီးစားနော်အစ္ဆတတရာရဲ့အနက်ကိုပြခြင်းအကျုံးကရေးတယ်လို့သူကဒါလေးသိထားတယ်အဲ့လိုသိပြီးမှသူကထပ်မေးတာခါစားတဲ့ဝကြတွေတော့ဘာလို့ရေးတာလို့ဘယ်ကျုံးကရေးတာလို့ဆိုတော့အဖြေကအတူတူပြေးသွားအစ္စတတရာကြီးအနက်ကိုပြခြင်းအကျုံးကခါစားတဲ့ဝကြတွေကိုရေးသားရပါသည်ဆိုတော့အဲ့ဒီမှာသောရကမျက်စိလည်သွားတော့တာဟုတ်ရလားအစ္စတတရာရဲ့အနက်ကိုပြဖို့ရန်ခါစားတဲ့ဝကြကိုရေးရပါတယ်ဆိုတော့ဒီအစ္စတတရာရဲ့အနက်ကနော်မပြများမပြရသေးလို့လားဟုတ်စောရကတွေးနေပြီနော်ဟုတ်ကလားဒီအစ္စတတရာရဲ့အနက်ကမပြများမပြရသေးလို့လားလို့သူဒါလေးအတွေးဝင်လာဒါပေမဲ့လို့နော်ကဝဲကြကအစ္စတတရာရဲ့အနက်ကိုပြထားတာဆိုတော့ဒါမပြရသေးတာလည်းမဟုတ်ဘူးပြပြီးစားကြီးပဲနော်ဟုတ်ကလားစောရကတယောက်တည်းမျက်စိလည်နေတာကိုတွေ့လို့ကြည့်နော်ဧဇဒသရာရဲ့အနက်ကိုပြခြင်းအကျုံးကခစားတဲ့ဝကြကိုရေးသားရပါသည်လို့ဒီလိုအဖြေပေးလိုက်တဲ့အခါမှာသောရကကနော်ဒါဘယ်လိုတော့ဟုတ်ရလားဧဇဒသရာရဲ့အနက်ကိုပြဖို့ရန်ခစားတဲ့ဝကြကိုရေးတယ်ဆိုတော့ဒီဧဇဒသရာရဲ့အနက်ကမပြများမပြရသေးလို့လားဟောတစ်ချက်သူဒီလိုအတွေးဝင်လာနော်ပြီးတော့မှသူကရှေ့ကိုနှံ့ကြည့်လိုက်တော့ဟာဘယ်ဟုတ်လို့တော့ဧဇဒတရာရဲ့အနက်ကပြပြီးသားကြီးပဲနော်ကဝဲကြကပြပြီးသားကြီးပဲအဲ့ဒီမှာသူဒါလေးလှမ်းတွေ့လိုက်တယ်အဲ့ဒါလို့တွေ့လိုက်တော့သူစိတ်ထဲသူကဘယ်လိုနော်တွေ့ဆက်ပြီးတွေ့မိတယ်လဲဆိုတော့အာဒီလိုဆိုလို့ရှိရင်တော့နော်ဧဇဒတရာရဲ့အနက်ကိုပြခြင်းအကျိုးကခစားတော့ဝကြကိုရေးသားရပါသည်လို့ဒါမပြောသင့်ဒီလိုမဖြေသင့်နော်ပြောခြင်းပြောဖြေခြင်းဖြေခြင်းဧဇဒသရာရဲ့အနက်ကိုပြခြင်းအကျုံးကကဝဲကြကိုရေးသားရပါသည်လို့ဒီလိုပြောရင်သာဒါသဘာဝကျနော်ဟုတ်ကလားအခုတော့ဒီလိုဧဇဒသရာရဲ့အနက်ကိုကဝဲကြကဖွင့်ပြီးဖြစ်ပါလေရဲ့ဧဇဒသရာရဲ့အနက်ကိုနော်ပြခြင်းအကျုံးကခစားတဲ့ဝဲကြကိုရေးသားရပါသည်ဆိုတော့ဒါထပ်ပြီးဆိုနေတာပဲအဲ့ဒါလို့ဆိုလို့ရှိရင်ဒါဆရာဥနာရုဒ္ဓိဒေါသတင့်မှာပေါ့နော်အဲ့ဒါသောရကကတယောက်တည်းတွေးပြီးမျက်စိလဲနေတာပဲနော်မျက်စိလဲပုံကကြည့်သူကအဖြေကိုသူကအဖြေလိုက်မှတ်ထားတာကိုနော်ဧဇဒသရာရဲ့အနက်ကိုပြခြင်းအကျုံးကကဝကြကိုရေးတယ်ဧဇဒသရာရဲ့အနက်ကိုပြခြင်းအကျုံးကခစားတဲ့ဝကြကိုရေးတယ်ဆိုတော့သူကသူ့စိတ်ထဲမှာဒီနဝကြအတူတူပဲဒီလိုနားလည်လိုက်တာနော်ဒါပေမဲ့လို့ထကရာဆရာမမြတ်ွက်ရှိတယ်လေ။အစ္စဒသရာရဲ့အနက်ကိုပြတယ်ပြဖို့ပြခြင်းအကျုံးကဒီနဝကြလံကိုရေးလိမ့်မယ်လို့ပြတဲ့ချင်းရချင်းကဘယ်တူလို့တော့နော်ကဝကြကြတော့ခက်ချင်းချင်းလေးတွေပြ
ခါစားတဲ့ဝကြတွေကြတော့ခက်ကျဲကျဲပြအဲ့ဒါကြောင့်မို့လို့ဒီကခါစားတဲ့ဝကြတွေကိုထင်္ဂရာဆရာကရေးနေရတာเนาะတကယ်လို့ရှိကတိုင်းတာတမုံဇန်နေဘာမှမထူးမခြားပဲနဲ့ရှိကလိုတဲ့တာမန်နဲ့ပြမယ်ဆိုဘာရေးစရာလိုလဲเนาะဒါကထင်္ဂရာဆရာရဲ့ဘက်ကဖြည့်ရှင်းချက်ပဲဟုတ်ကလားအဲ့ဒီထင်္ဂရာဆရာရဲ့เนาะဖြည့်ရှင်းချက်မြုပ်ွက်ကိုစောရကကမသိဘူးသူသိတာကเนาะ ကဝေကြကလည်းပဲအစ္ဆဒသရာရဲ့လက်ကိုပဲပြတယ်ခါဝေခါစားတဲ့ဝေကြတွေကလည်းအစ္ဆဒသရာရဲ့လက်ကိုပဲပြတယ်ဒီလိုဆိုရင်ဒါကြီးကထပ်နေတာနော်ဟုတ်ကလားဒီလိုထပ်နေလို့ရှိရင်ဒါမဆိုသင့်ဘူးပဲထပ်နေတဲ့အကြောင်းအရာနှစ်ခုဆိုရင်ဒါပုဏ္ဏရိဒေါသသင်ရနိုင်မယ်ဟောစောရကကနော်ဒါကြောင့်မို့လို့ကြည့်ဟုတ်ရလားဒီလိုနေရာမျိုးမှာနော် အနတ္တုနှစ်ခုကိုထပ်ပြီးတော့ဆိုတဲ့ပုဏ္ဏရိဒေါသမျိုးမှာမန္တလေးနေကျန်တဲ့လို့ရတယ်အဲ့လိုကျန်တဲ့အခါမှာစောရကရဲ့ဘက်ကနေအနတ်ရောက်ကိုဆွဲထုတ်တဲ့အခါဘယ်လိုထုတ်ရသလဲလို့မေးရင်အခုပြောခဲ့တဲ့အတိုင်းပဲเนาะဟုတ်ကလားအစ္ဆဒသရာရဲ့အနတ်ကိုမပြဆူရသေးဆိုတဲ့ဒီအနတ်မျိုးရောက်သွားနိုင်เนาะဟုတ်ရလား အစ္ဆဒသရာရဲ့အနက်ကိုမပြရသေးဘူးခုမှပဲစပြတယ်လို့ဟောဒီလိုနဲ့တိတ်ပဲရောက်သွားနိုင်ဒါပေမဲ့လို့တိတိကျကျကြည့်လိုက်တဲ့အခါကျတော့အဲ့လိုလည်းမဟုတ်ဘူးเนาะအစ္ဆဒသရာရဲ့အနက်ကိုကဝေကြကပြပြီးနေပြီဟုတ်ကလားအဲ့ဒါလို့ပြပြီးသားဆိုလို့ရှိရင်အစ္ဆဒသရာရဲ့အနက်ကိုเนาะပြခြင်းအကျိုးကခါစားတော့ဝေကြတော့ကိုရေးသားရပါသည်ဆိုတဲ့စကားမဟုတ်ဘူးဟုတ်ကလားအဲ့ဒါလို့မဆိုသင့်ဘူ
လိုသာဆိုသင့်တယ်နော်ခစားတာဝကြတဲ့ကိုရေးသားရပါသေးလို့ဒီလိုမဆိုသင့်ဘူးအဲ့လိုဆိုရရင်စကားထပ်သွားနိုင်စကားထပ်ရင်ကုနာရတိဒေါသသိမ်းရောက်နိုင်တယ်လို့စောရကကအဲ့ဒါလိုတွေးပါတယ်အဲ့ဒီတွေးတဲ့စောရကရဲ့အတွေ့အခြေခံပြီးတော့မှဟောအနဲ့ရောက်ကလေးတွေပေါ်လာလိမ့်မယ်ကြည့်နော်ဒီဝါကြကိုကြံတက်တဲ့အခါမှာမန္လေလေးကြံတက်တဲ့အခါမှာအ내ရောက်ထုတ်ပုံကနော်သူကတစ်ခုရရင်တော့ရသွားမှာပါပုံသေးလေးကြည့်ပါပဲနော်အ내ရောက်ထုတ်ပုံတစ်ခုတော့ပြင်တော့မှတ်ရမယ်ပေါ့ဟုတ်ကလားသူကဒီပုံစံနဲ့လာမှာပဲနော်အ내တူတရာနှစ်ခုကိုထပ်ပြီးတော့ဆိုတဲ့အခါမျိုးမှာဘယ်လိုအ내ရောက်လာနိုင်တဲ့လဲဆိုရင်နံပါတ်1နော်ဧဇဒတရာအနက်ကိုမပြဆိုရသေးဆိုတော့ဒီအနက်ရောက်လာနိုင်တယ်အဲ့ဒီမှာတခြားလေးမှတ်ခဲ့เนาะမပြဆိုရသေးအဲ့ဒီမှာမနဲ့ဆိုကိုကတ်တာเนาะမဆူဆိုတော့ဒီစကလုံးလေးတစ်လုံးဆွဲထုတ်ပါเนาะမပြဆိုရသေးဆိုတော့ဒီအနက်ကလေးရောက်လိုက်မယ်အဲ့ဒီအနက်ရောက်တဲ့ကမနဲ့ဆိုဒါလေးကိုဆွဲထုတ်မယ်မဆူဒါလေးကိုเนาะဒါပေမဲ့လို့ဒီနေ့ခြားခြားကြည့်လိုက်တဲ့အခါကျတော့အစ္စတဒရာရဲ့အနက်ကမပြရသေးတာပဲဟုတ်လို့တော့ဟိုမှာကဝဲကြကြီးနဲ့ပြထားပြီးပြီလေဒါကြောင့်မလို့မပြဆိုရသေးသည်မဟုတ်ဒုတိယအနက်ရောက်လာလိမ့်ဟုတ်ကလားနော်စင်စစ်တော်ကအစ္စတဒရာ၏အနက်ကိုမပြဆိုရသေးသည်မဟုတ်ဟောဒီဒုတိယအနက်ရောက်လာလိမ့်အဲ့ဒီမှာမဟုတ်ဆိုတာလေးကိုယူထားအဲ့တော့စကလုံးနှလုံးရမယ်မဆိုမဟုတ်ဆိုတဲ့ဒီနှခွန်ရလဲဘယ်တော့ဒါလေးပြန်ကြည့်เนาะအ내ရောက်နှစ်ချက်ထုတ်ပုံလေးကိုဂွေနှုတ်ကိုပြောနေတယ်ဟုတ်ရလားအဇဒဒရာရဲ့အ내ကိုပြခြင်းအကျိုးငါခစားတဲ့ဝကြတွေကိုရေးသားရပါတယ်လို့ဆိုလိုက်လို့ရှိရင်ဘယ်လိုအ내ရောက်လာတဲ့ဆိုရင်နံပါတ်1အဇဒဒရာရဲ့အ내ကိုမပြဆိုရသေးဆိုတဲ့အ내ရောက်လာတယ်အဲ့ဒါကိုမဆိုးလို့မှတ်ရเนาะတကယ်တကယ်ကတော့ဘယ်ဟုတ်လို့တော့စင်စစ်တော်ကအစ္စဒသရာရဲ့အနက်ကိုမပြဆိုရသေးသည်မဟုတ်ဟောဒါကြောင့်မလို့သူ့ကိုကြတာမဟုတ်လို့မှတ်ရအဲ့တော့စကားလေးနှခွန်ရတာပေါ့မဆိုမဟုတ်အဲ့ဒါသင်္ကေတနော်ပြီးတော့မှဒုသမဟုတ်ဖြစ်သောကြောင့်ဟောရောမနာပါရကဟဲ့နော်ဒုသမဟုတ်ဖြစ်သောကြောင့်အစ္စဒသရာအိအနက်ကိုပြခြင်းအကျိုးမှာကဝဲကြကိုဆိုရပါသည်ဟူ၍သာဆိုသည်ဤအဲ့ဒါရောပနာတက်နေပြီနော်အဲ့တော့အစ္စဒသရာဤအနက်ကိုပြခြင်းအကျိုးမှာခစားသောဝကြတို့ကိုဆိုရပါသည်ဟူ၍ကမဆိုသည်ဟောနော်အ
ဲ့တော့သူဒီနေရာမှာနောက်ဝဲကြကိုခစားတဲ့ဝဲကြတွေကိုမစိုးသိမ်းဘူးကဝဲကြလေးကိုပဲစိုးသိမ်းတယ်နော်ဟုတ်ကဲ့လားအဲ့ဒါလေးကိုကြည့်ပြီးတော့သင်္ကေတအနေနဲ့ဆွဲထုတ်တဲ့အခါကျတော့နော်ရှေ့ပုတ်စိုးသိမ်းစွာလို့ဒါလေးကိုရင်တော့ရလိမ့်ဟုတ်ကဲ့လားအဲ့တော့ဒီကျန်တက်လေးတွေကနေမှကြည့်ပြီးတော့မှသင်္ကေတလေးတွေဆွဲထုတ်ပြနော်အဲ့တော့ကိုယ်တို့တည်တည်ချာချာလေးနားထောင်ကြည့်ပါအောင်အစပိုင်းတော့သူနည်းနည်းခက်တယောင်ယောင်ရှိတယ်ဟုတ်ရလားနည်းနည်းလေးခက်တယောင်ယောင်ရှိပါတယ်အမေးအဖြေစပြီးတော့လှုပ်ရနိုင်မယ်အဲ့ဒါလိုအမေးအဖြေလှုပ်တဲ့အခါမှာအဖြေပြီးရင်ဝိသေသအဖြေကိုသွားပြီးတော့မပေးပြီးစေနဲ့တာမင်ညာအဖြေလေးကိုပဲပေးရဒီတော့နားထောင်ကျန်တက်တဲ့အခါဘယ်လိုကိုတက်မှလဲဆိုတော့ခစားတဲ့ဝါကြတွေကိုကျန်တက်မှာနော်ဒါကြောင့်မို့လို့မေကွန်ထောက်တဲ့အခါကျတော့ကိုတက်မဲ့ဝါကြကိုမေးရအဘယ်ကျူးကခစားတော့ဝါကြတို့ကိုရေးသားရပါသနည်းအဲ့ဒါမေကွန်ပဲမန္တလေးကျန်တက်တော့မယ်ဆိုဒီမေကွန်ကနေစားရပြီးတော့မှအဖြေလေးပေးလိုက်ရအဖြေနှမျိုးရှိတဲ့တဲ့ကတာမင်ညာအဖြေလေးအစ္ဆတတရာဤအနက်ကိုပြချင်းအကျိုးကခါစားတော့ဝါကြတွေကိုရေးသားရပါသည်အဲ့ဒါအဖြေဖြစ်ပါအဲ့ဒါလိုအဖြေလေးရပြီဆိုတော့မှအဲ့ဒီအဖြေစကားလေးကိုပဲထပ်မနာတာဘာဝါကြတွေညာဝါကြတွေတော့မလုပ်နဲ့နော်ဒါတော့ပြင်တော့တည်တည်ချာချာလေးလာတာအရှင်ထပြတာဆရာဆရာတီအစ္ဆတတရာဤအနက်ကိုပြချင်းအကျိုးကခါစားတော့ဝါကြတွေကိုရေးသားရပါသည်ဟိုဤဆိုတော့ဦးဤကန်ချီစားဒီထပနာမျိုးကဒီမှာပဲတွေ့ရနိုင်မယ်ဟုတ်ကလားเนาะဘယ်တော့မောင်းထောင်နေမှာလဲဒါမျိုးမရှိဘူးเนาะကထာဝတ္ထုနေမှာလဲဒါမျိုးမရှိဘူးကြည့်တက်မှာကလည်းခါစားတဲ့ဝါကြကိုတက်မှာအခုထပနာကလည်းပဲကြည့်လေအဲ့ဒီခါစားတဲ့ဝါကြကြီးတိုင်းနဲ့ထားနေတယ်เนาะဒါမောင်းထောင်ရဲ့ထူးထူးခြားအေးမန္တလေးရဲ့ထူးခြားတဲ့စနစ်ပဲเนาะဒါကြောင့်မို့သူကဝါကြကိုမသုံးတက်ရအဖြေစကားလေးကိုပဲသုံးတက်ရဘဝကြတယ်ညာဝကြတယ်သွားမလုပ်နိုင်စေနဲ့ဒီတော့ပြန်ကြည့်အရှင်ထခဲ့တာဆရာဆရာတိအစ္ဆတတရာဤအနက်ကိုပြခြင်းအကျိုးကခါစားတော့ဝကြတို့ကိုရေးသားရပါသည်ဟု၏ဆိုတော်မူ၏အဲ့ဒါထပနာဖြစ်ပါတယ်အဲ့ဒီထပနာတိအဖြေစကားဖြစ်ပါတယ်အဖြေစကားကိုပဲကင်ပြီးတော့ထပနာထားပါတယ်အဲ့ဒါကိုနေရန်ကမေးဖြေစရမဆော့ရှိကသူစကားကိုကင်ထားထပ်ပလာပြည်ပြီကမှာဒီလိုပြောပါเนาะအဲ့တော့မန္လယ်နီးကျန်တက်ကထပ်ပလာထားရင်အဖြေကိုပဲထပ်ပလာထားရတယ်ဘယ်ဝက်ကြညာဝက်ကြလို့မထားရเนาะကြာမလို့ဆရာမဤအဲ့ဒါထပ်ပလာဖြစ်ပါတယ်ဤရောမှဒေါသလက္ခဏာလေးလာခဲ့ဤသို့သို့သည်ရှိတော်ဟောเนาะဒီမှာအေးဝမသုံးတော့ဘူးเนาะဤသို့သို့သည်ရှိတော်ဧဇဒတရာဤအ ਨੇ ကိုမပြဆိုရသေးဟူသောအ ਨੇ ရောက်ရ၏ဟောဒီမှာကြည့်ကြွယ်ဟောရလားဧဇဒတရာဤအ ਨੇ ကိုမပြဆိုရသေးဟူသောအ ਨੇ ရောက်ရ၏အဲ့ဒီမပြဆိုဆိုတာလေးကိုကြည့်ပြီးမဆိုလို့ဒါလေးနော်သင်္ကေတထုတ်ပြီးတော့မှလာခဲ့စင်စစ်တော်ကဧဇဒတရာဤအ ਨੇ ကိုမပြဆိုရသေးသည်ကမဟုတ်အဲ့ဒါလေးကိုကြည့်ပြီးတော့မဟုတ်လို့တစ်ချက်မှတ်ရတယ်နော်ဤရမရောတနာပါရကဟိထို့သို့မဟုတ်ရှိသောကြောင့်နော်ဖြေထားတဲ့အဖြေကိုမကြိုက်လို့သူကဒီလိုလေးဖြေစီခြင်းသာအပြစ်တင်ပြဘယ်လိုဖြေစီခြင်းသာတော့ဆိုရင်တစ္ဆတတရာဤအနက်ကိုပြခြင်းအကျိုးငါကဝဲကြကိုရေးသားရပါသည်ဟု၏သို့သိဤအဲ့ဒါအပြစ်တင်နေတာဟုတ်ရလားအနုလောမအားဖြင့်အပြစ်တင်တာမဟုတ်လို့အနုလောမရောပနာလို့ခေါ်တဲ့လာခဲ့ကြောင်းပြဧဇဒတရာဤအနက်ကိုပြခြင်းအကျိုးကခစားသောဝါကြတို့ကိုရေးသားရပါသည်ကိုရွေးကမဆိုးသင်အဲ့ဒီဖြေကြီးသူမကြိုက်ဘူးနော်ဒီဖြေကြီးမကြိုက်လို့ဒီမှာကြမ်းတက်ဖြစ်နေတာပဲဟုတ်ရလားနော်မဆိုးသင်ပါပဲလည်းဆိုးကြီးသောဆရာအားဩနာရုဒိဒေါသသိမ့်ရောက်ရသည်မဟုတ်ပါလောနော်အဲ့တော့ဆိုပြီးစားကြီးပဲအစ္ဆတတရာရဲ့အနက်ကကဝဲကြတာဆိုပြီးစားကြီးလေအဲ့ဒီဆိုပြီးစားကြီးကိုပဲ
အဇဒသရရဲ့နတ်ကိုပြချင်းကျောင်းကခဆတဲ့ဝါကြတွေကိုရေးသားရပါသည်ဆိုတော့ဒါထပ်ဆိုနေတာပဲအဲ့ဒါလိုထပ်ဆိုနေလို့ရှိရင်ဆရာမဘုနာရုဏိဒေါသတင်ရောက်နိုင်မယ်နော်လို့အဲ့ဒါလေးပြောနေတာဒါကြောင့်ဘုနာရုဏိဒေါသတင်ရောက်ရသည်မဟုတ်ပါလို့ဟောရလားနော်မြေတော်မှာနေကောင်းချုပ်လိုက်ဤတော့သောရဏပဲရှိရင်မန္လယ်နီးကြံတက်တဲ့ကသောရဏသွားမထုံနဲ့တော့ဟောရလားသောရဏသွားမထုံနဲ့တော့နော်ဒေါသလေးနဲ့ပဲအဆုံးသတ်ရဟုတ်ကလားဒါကလည်းပဲနောက်မှလက်ကပြစ်ဒေါသသည်စုတ်ကြငါးဖြာကြံရုတ်ဒီလို့သူကဒေါသလေးနဲ့ပဲတင်ထားတယ်မန္လယ်နီးကဒါကြောင့်မလို့မန္လယ်နီးလာလို့ရှိရင်ဒေါသနဲ့ပဲအဆုံးသတ်ရတယ်သောရဏသွားမထုံနဲ့တော့နော်ဤတော့သောရဏပဲရှိ၍ဒေနာနန္ဒဘေခုနာစာချင်းတော့ခါစားတော့ဝကြတော့မေဒီမှာမပြေလေးကိုမှတ်ရလားမပြေလေးကိုအတိတ်တွေကိုပြန်လိုက်မှပြေမှာနော်ဒါကသောရကဘက်ကရှိတော့တမျိုးတည်းပဲရှိသေးတယ်ကျန်းစရာရဲ့ဖြည့်ရှင်းရဲ့ဘာမှမလာသေးဘူးနော်ဒါကြောင့်မလို့ဘာမှလည်းမပြေသေးဘူးဝင်တော့ကိုနိုင်လည်းပဲသို့လို့သို့လို့ပဲဖြစ်နေအောင်မှာနော်အဲ့တော့ခုပြောခဲ့တဲ့ဟာတွေကိုပြန်ပြီးတော့အနစ်ချုပ်လိုက်လို့ရှိရင်မန္လယ်နီးကျန်တဲ့ဟာနော်များအားဖြင့်ပုဏ္ဏရုဋ္ဌိဒေါသတင်လို့ရတဲ့နေရာမျိုးတွေမှာအကိုက်ပဲနော်အဲ့လိုနေရာမျိုးတွေမှာသုံးရတယ်ပုဏ္ဏရုဋ္ဌိဆိုတာဟာသုခိသာကြောင့်ရာကိုထပ်ဆိုလို့တင်တဲ့ဒေါသမျိုးအကြောင်းမို့လို့မန္တန်လေးနဲ့ကြံတက်ပြီဆိုရင်ရှင်းဝကြတဲ့နာဝကြဟာအကြောင်းရာတူနေတတ်တယ်နော်အဲ့ဒီတူနေတဲ့အဖြေကိုသာမင်ညာအဖြေလို့ခေါ်တယ်အမေးဖြေကိုစပြီးတော့မေးတဲ့အခါမျိုးမှာကိုယ်ကအဖြေပေးရင်ဝိသေသအဖြေကိုသွားပြီးတော့မပေးမိစေနဲ့ဟုတ်ရလားတာမင်ညာအဖြေလေးကိုပဲရွေးပြီးတော့ပေးအဲ့ဒါလို့အဖြေလေးပေးလိုက်တော့မှအဲ့ဒီအဖြေစကားလေးကိုပဲကိုကစုတ်ကင်ပြီးတော့ထပ်နာထားရဘယ်ဝဲကြတယ်ညာဝဲကြတယ်သွားမလို့ရနော်အဲ့ဒါမန္လယ်နီးရဲ့တခြားသောနေစနစ်တို့နဲ့မတူတဲ့အချက်ဖြစ်ပါတယ်နော်အကြမ်းလို့ခွေတို့တစ်ခေါက်လေးနားထောင်ကြည့်လိုက်ခွေတို့ဘာသာခွေတို့တွေးပြီးတော့နားထောင်ရောဟုတ်ကလားတို့ကဒီမှာဒါလေးတွေကိုစင်ပြီးတော့ဆိုပြသွားမယ်နော်အဘယ်အကျိုးငါခဆာသောဝါကြတို့ကိုရေးသားရပါသနည်းမေခွန်ဖြစ်ပါတယ်အစ္ဆဒတရာဤအနက်ကိုပြခြင်းအကျိုးငါခဆာသောဝါကြတို့ကိုရေးသားရပါသည်အဖြေဖြစ်ပါတယ်အဲ့ဒီအဖြေစကားလေးကိုကထပ်မနာထားပါမယ်အရှင်ထကရာဆရာဆရာသိအစ္ဆဒတရာဤအနက်ကိုပြခြင်းအကျိုးငါခဆာသောဝါကြတို့ကိုရေးသားရပါသည်ဟို၍ဆိုရမူ၏ချက်ပနာနော်ဤသို့ဆိုသည်ရှိသောအစ္ဆဒတရာဤအနက်ကိုမပြဆိုရသည်ဟုသောအနက်ရောက်ရ၏လူတော်မှာပါပနာစင်စစ်တော်ကအစ္ဆဒတရာဤအနက်ကိုမပြဆိုရသေးသည်မဟုတ်ပါရောင်းများလာလိုက်တာအဲ့ဒါပတိလောမပါပနာထို့သောမဟုတ်ဖြစ်သောကြောင့်ရောပနာပါရကဟိတ်เนาะသူခြေစီခြင်းနဲ့အတိုင်းအပြစ်တင်လိုက်မယ်အစ္ဆဒတရာဤအနက်ကိုပြခြင်းအကျိုးငါကဝဲကြကိုရေးသားရပါသည်ဟို၍ဟို၍သာဆိုသည်ဤเนาะဒီတော့မှသူမကြိုက်တာကြီးကိုအထပ်ပြီးအပြစ်တင်အောင်မယ်ဧဇဒသရာဤအနက်ကိုပြခြင်းအကျိုးငါခစားသောဝါကြတို့ကိုရေးသားရပါသည်ဟို၍ကမဆိုသင်မဆိုသင်ပါဘယ်လိုရဲ့ဆိုကြည့်သောဆရာအားပုဏ္ဏရုတိဒေါသတင့်ရောက်ရာသည်မဟုတ်ပါလောဤသို့သောရဏပဲရှိ၍ဒေနာနန္ဒဘေခုနာစရှိသောခစားသောဝါကြတို့ကိုမိန်ဒီလိုဖြစ်ပါနော်အရာမန္လယ်နေဖြစ်ပါတယ်။ဟုတ်ရလား။တေချာရာကတော့ရှေးဟာရီနဲ့လုံးဝမတူတော့ဘူးဆိုတာပဲ။နော်။သူကနည်းနည်းလေး꽌နေတယ်။ဟုတ်ရလား။အဲ့ဒီ꽌နေတဲ့နေစနေလေးကိုခွင်းတော့အရာကြားဖို့အောင်နော်။ကြုံဖို့အောင်ဒါလေးကိုတမင်ပြောလိုက်တာနော်။အစိုးရအနေနဲ့ကတော့မေးချင်မှမေးမှာပါ။ဒါခက်ခဲတယ်လို့သတ်မှတ်လို့နော်။တခြားတရားလိုဟာမျိုးကတော့မေးချင်မေးမှာဟုတ်ကလား။အရာမျိုးကတော့မမေးပါနဲ့လို့အမှခံလို့မရနော်အကြတိဟာမှာဒါမျိုးတော့မေးလိုက်မယ်အဲ့ဒါလို့မေးကြည့်လိုက်တဲ့အခါမျိုးမှာဟော
အခက်ခဲတွေအများကြီးတွေ့ရတတ်တယ်ရှိတဲ့ပုံကိုယ်တွေမှာနော်ဒါနဲ့ပတ်သက်ပြီးတော့မရင်းနှီးဘူးဆိုတာလေးတွေလည်းအကဲခတ်လို့ရဒါကြောင့်မလို့အဲ့လိုမဖြစ်အောင်လို့ကိုယ်ကိုယ်တော့ကဒါပြန်သင်ပေးနေတာနော်အဲ့တော့မန္လေးနီးကအမေးဖြေကနေဆာရတယ်အဲ့ဒီအဖြေလောက်ပေးတဲ့အခါမျိုးမှာတာမင်ညာဝိလေတာနှစ်မျိုးတည်းကတာမင်ညာအဖြေပေးရတယ်ဒါလေးတွေကိုတော့နောက်မှမှတ်ချက်လေးနဲ့ရေးပေးရနော်အခုတော့ဒီခါဝဲခါဆာတဲ့ဝါကြလေးကိုကြမ်းတက်မှတ်လိုက်အောင်မယ်ဒါကြလက်စွပ်လက်ကင်မရှိပဲဖြစ်နေအောင်နော်ကဲကောင်းစီတိုက်ရအောင်ခါဆာတိတော့မန္လေးနီကျန်ယုံငါချက်သောရဏတဲ့ကောင်းစီတိုက်ခါစတိတောမန္လေနီကျန်ယုံငါချက်သောရဏတဲ့တူဘူးနော်တထာဝတ္ထုနီမဟုတ်တော့ပေါင်းထောင်နီလည်းမဟုတ်တော့မန္လေနီဖြစ်ပါတယ်နော်အဲ့တော့မန္လေနီကျန်ပြက်ပြီဆိုရင်အမေးကြီးကနေစရတယ်ဆိုတာဘယ်တော့မှမမေးဘူးဒါကြောင့်မလို့မေးဘာကလည်းစရေးလိုက်အမေးလေးကိုကြည့်ရတယ်နော်အမေးသေးတဲ့ရေးရတယ်အဖြေသေးတဲ့ရေးရတယ်ကြမ်းမတက်ခင်သူမဖြစ်မနေလောက်ရတယ်နော်အဲ့ဒါမပါရင်ဘယ်တော့မန္လေးနေမဟုတ်တော့အကြောင်းမလို့မေးအဘယ်အကျိုးကခါစားတော့ဝါကြတို့ကိုရေးသားရပါသနည်းအဘယ်အကျိုးကခါစားတော့ဝါကြတို့ကိုရေးသားရပါသနည်းအေးဖြစ်ပါအဲ့ဒါကြောင့်ကဖြေးလို့ရေးလိုက်အောင်နော်အဲ့ဒီအမေးနဲ့အဖြေးကနေစရမှာမဟုတ်လို့ဖြေးကဲတော့ဖြေးလိုက်ကြဆိုရဲ့နော်အဇဒဒဒအိအဇဒဒဒအိအနက်ကိုပြချင်းအကျိုးကအဇဒဒရာဤအနက်ကိုပြခြင်းအကျိုးမှာခါစားတော်ဝကြတို့ကိုရေးသားရပါသည်ခါစားတော်ဝကြတို့ကိုရေးသားရပါသည်နော်ဒီနေရာမှာချက်မရေးသေးဘူးဟုတ်ကလားကြမ်းတက်မယ်ဒါမှကြမ်းတက်ကဒီလိုအမေးကြီးကစရတယ်ဆိုတာသိပါ။အဲကြကြားစကားတွေဝင်သွားရင်မျက်စိလည်းသွားလဲ။နော်။ကဲအောက်ကနေထပနာလေးထားရအောင်။အရှင်ထကတာဆရာဆရာတိအဇတတရာဤအနက်ကိုပြခြင်းအကျိုးငါအဇဒဒရာဤအနက်ကိုပြခြင်းအကျိုးကခါစားသောဝါကြတို့ကိုရေးသားရပါသည်ခါစားသောဝါကြတို့ကိုရေးသားရပါသည်ဟူ၍ဆရာမူ၏ခြေဒါလေးကြည့်လိုက်ခြင်းအဖြစ်ကရိုင်းနေမပါဘူးပဲမေဝဲကြညာဝဲကြတွေမပါဘူးပဲအဲ့ဒါကောကသိနေဖို့လို့နော်အကြကျန်းနေတယ်လို့ထင်နေမှာကြောက်ရဟုတ်ကဲ့လားကရိုင်းမလို့အဘူးဘယ်ဝဲကြညာဝဲကြလို့သုံးသပ်စရာမလိုဘူးအခြေစကားလေးပဲနော်အဲ့ဒီအခြေစကားလေးကိုတော့ချက်ပနာထားရတယ်အဲ့ဒီဥပရိသကြောင့်ဘယ်ဝဲကြခြင်းညာဝဲကြခြင်းလုပ်လို့မရတော့နော်အကြအခြေစကားတတ်တဲ့လေးကိုချက်ပနာထားရတယ်ဆိုတာအဲ့ဒါကောကနားလည်ထားဖို့ဟုတ်ရလားကဲသွားဒေါသလက်ခံဤသို့သို့သည်ရှိသောနောဤသို့သို့သည်ရှိသောဟောအောက်ကအလူလောမဘာဝနာလာရမယ်နော်အစ္စတတရာဤအနက်ကိုမပြဆိုရသေးဟူသောအနက်ရောက်ရ၏အဇဒဒရာဤအနက်ကို
မပြဆိုရသေးဟူသောအနဲ့ရောက်ရ၏အဲ့ဒါလူလောမပါပနာဖြစ်ပါလေဟုတ်ရလားဣရမလာခဲ့အောင်တဲ့ကြောင့်စိန်စစ်တော်ကဧဇတတရာဤအနက်ကိုမပြဆိုရသေးသည်ကမဟုတ်မပြဆိုရသေးသည်မဟုတ်အဲ့ဒါဟာပတိလောမပါပနာလို့ခေါ်ပါတယ်နော်ဟောကလာပတိလောမပါပနာလို့ခေါ်တယ်ဣရမရောပနာပါရကဟိလေသောအောင်ကြောင့်ကသို့သောမဟုတ်ဖြစ်သောကြောင့်အနုလောမအနယ်ရောက်ပတိလောမအနယ်ရောက်ဒါလေးနှစ်ချက်ပြီးသွားတဲ့အခါကျတော့ဟောရောပနာပါရကဟိကလေသောသောသောမဟုတ်ဖြစ်သောကြောင့်ဤရောမအနုလောမရောပနာဆိုတာအပြစ်တင်ပါလေအနုလောမအဖြစ်အပြစ်တင်ပါအဲ့တော့သူကဘယ်လိုဖြစ်စေချင်တာတော့ကြည့်နော်ဣဇတတရာဤအနက်ကိုပြခြင်းအကျိုးငါယေဣဇတတရာဤအနက်ကိုပြခြင်းအကျိုးငါကဝကြကိုရေးသားရပါသည်ဧဇတတရာဤအနက်ကိုပြခြင်းအကျိုးမှာကဝကြကိုရေးသားရပါသည်ဟူ၍သာဆိုသင့်၏အပြစ်တင်နေပြီဒီလိုသာဆိုသင့်တာပေါ့ဟုတ်ကလားနော်ကဝကြကိုသာဆိုသင့်၏ဟုတ်ကလားလာခဲ့ကြောင်းကြံနော်အပြစ်တင်လိုက်အောင်လဲအော်ရကြောင်းဣဇတတရာဤအနက်ကိုပြခြင်းအကျိုးငါဣဇတတရာဤအနက်ကိုပြခြင်းအကျိုးငါခါစားသောဝါကြတို့ကိုဆိုရပါသည်ခါစားသောဝါကြတို့ကိုဆိုရပါသည်ဟူ၍ကမဆိုသင်အပြစ်တင်နေတာဒီလိုသာပြည့်ဖြည့်တင်တာပေါ့လေဒီလိုကြီးမဖြည့်တင်ဘူးဟောနော်ဒါစောရကတယောက်တည်းလှုပ်ရှားနေတာပဲနော်ဟူ၍ကမဆိုသင်ဟောကလာဘာလို့မဆိုသင်ဘူးလို့သူပြောနေတာတုံးစရာနော်ဧဇဒတရာရဲ့အနက်ကိုကဝေကြတာဖွင့်နေတာလေဖွင့်နေတာလေအဲ့လိုဖွင့်နေတာကြီးကိုဒီခါစားတဲ့ဝေကြတာထပ်ပြီးတော့နော်ဖွင့်ရပါတယ်ဆိုတော့ဒါအကြောင်းအရာသူကြီးထပ်ဖွင့်နေတာဒီလိုဆိုရင်အကြောင်းအရာသူထပ်ဖွင့်ရင်ဆရာကပုဏ္ဏရတိဒေါသနဲ့အပြစ်တင်ရတော့မှာပေါ့နော်အကြောင်းမို့လို့ဟောကလာဒေါသလေးတင်မယ်မဆိုသင့်ပါပဲလည်းဆိုကြည့်တော့မဆိုသင့်ပါပဲလည်းဆိုကြည့်တော့ဆရာအားပုဏ္ဏရတိဒေါသသင်ရောက်ရသည်မဟုတ်ပါလောဒေါသနဲ့အဆုံးသတ်မှာမလို့လောဒံလေးပေးလိုက်နော်ဘုနာရုတ်တိဒေါသတင့်ရောက်ရာသည်မဟုတ်ပါလောနော်ဒေါသနဲ့အဆုံးသတ်ပါဒါကြောင့်လောဒံလေးပေးလိုက်တယ်ဟုတ်ကလားဣရမနေကုံချောက်ဤသောသောရဏဘွယ်ရှိ၏ဤသောသောရဏဘွယ်ရှိ၏ေနာနန္ဒဘိက္ခုနာသာရှိသောခါစားသောဝါကြတို့ကိုမိန်ဒီလိုပါေနာနန္ဒဘိက္ခုနာသာရှိသောခါစားသောဝါကြတို့ကိုမိန်ဘယ်တော့ဒါလေးကိုထပ်ခါတည်းလေးဖတ်ကြည့်เนาะစောရကရဲ့ခံစားချက်ကိုကိုင်တို့တွေ့လိုက်ဟုတ်ကလားเนาะ
စောရကကသိချင်လို့မေးလိုက်တဲ့အခါမှာဒီဘက်ကကျန်းစရာရဲ့ကိုစားအဖြေမေးလိုက်တဲ့နေရာမှာသစ္စာတရားဤအနက်ကိုပြခြင်းအကျိုးမှာခစားသောဝါကျကိုရေးသားရပါသည်လို့အဲ့ဒီအဖြေပေးလိုက်တဲ့အခါမှာစောရကကမဝင်မကြဘူးနော်အဲ့ဒီအဖြေကို तू မကြိုက်ဘူးဟုတ်ရလားသူစိတ်ထဲ तू ဖြေစီချင်တာကတော့ဣဇဒဒရာဤအနက်ကိုပြခြင်းအကျိုးမှာကဝဲကြကိုရေးသားရပါသည်ဒီလိုဆိုရင်တော့ तू လက်ခံနော်ခစားသောဝါကျတို့ကိုရေးသားရပါသည်ဆိုတဲ့အဖြေကိုစောရကကမဝင်မကြဘူးဟုတ်ကလားမဝင်မကြတော့အဲ့ဒီအဖြေကို तू ကကင်လိုက်တာဆုတ်ကိုင်နေဆိုတာထပ်နာထားလိုက်တာလေနော်အဲ့ဒီဖြေကိုပဲဆုတ်ကိုင်ပြီးတော့ထပ်နာထားလိုက်တယ်ဆရာကဒီလိုဖြေလိုက်တယ်နော်အဲ့ဒါလိုများဖြေလိုက်ရင်ဟောဒီလိုအနဲ့ရောက်သွားမှာပေါ့ဘယ်လိုနဲ့ရောက်မှာတော့ဆိုတော့ဒီအစ္ဆဒသရာရဲ့အနဲ့ကိုမြတ်ကိုမပြရသေးဘူးခုမှပဲစပြသလိုလိုဟုတ်ကလားမြတ်ကိုမပြရသေးဘူးလို့ဒီလိုအနဲ့ရောက်သွားနိုင်တာပေါ့အဲဒီမဲ့လို့တကယ်တကယ်ကလည်းမပြရသေးဘူးမဟုတ်ဘူးပြပြီးပြီးကာဝဲကြခြင်းနဲ့နော်အဲဒါလို့ပြပြီးသားဖြစ်နေလို့ရှိရင်ဆရာအဖြေကဟုတ်ကလားကာဝဲကြကပြပြီးသားဆိုလို့ရှိရင်ကာဝဲကြကိုဆိုအီးဆိုအာအီးဒီလိုသားဆိုတဲ့နော်အစ္ဆဒသရာရဲ့နတ်ကိုပြခြင်းအကျိုးကကာဝဲကြကိုဆိုရေးသားရပါဘူးဒီလိုသားဆိုတဲ့နော်ပြပြီးသားရင်ဖြစ်နေတဲ့အခါကျတော့ခစားသောဝါကြတို့ကိုရေးသားရပါသည်ဒီလိုကတော့မဆိုသင့်ဟုတ်ကလားမဆိုသင့်နိုင်ကိုဇွတ်ဆိုရင်ဒါပူနာတော်ဒီဒေါသနဲ့ဆရာပြောရလိမ့်နော်အဲ့ဒါစောရကရဲ့အတွေးကြီးတယ်ဟုတ်ကလားစောရကဘက်ကတဖက်သားသူနားလေတယ်လို့တွေးနေတာနော်အစ္ဆဒသရာရဲ့အနဲ့ဆိုတဲ့စကားနဲ့ပတ်သက်ပြီးသူနားလေတယ်လို့တွေးနေတာထက်ကဆရာမကတော့သူကအဖြေရှိပြီးသားနော်အဲ့ဒီအဖြေကိုသူကသိဖို့မဆုံးသာသူနားလေတဲ့အတိုင်းပဲစောရကကအဲ့ဒါတယောက်ထဲချိန်တွေးနေတဲ့အတွေးပဲနော်အဲ့ဒီအတွေးကအခုမန္လယ်နီးဖြစ်လာတာပဲဒါကြောင့်မို့လို့မန္လယ်နီးကျန်တဲ့အခါနံပါတ်1အမေကြီးကစာရမယ်နံပါတ်2အဲ့ဒီအဖြေဟာအောက်ရလားအနက်တူဝကြကိုပြန်ပြီးဆိုရတဲ့ဘုနာတော်ကြီးနော်ဒေါသတင့်တဲ့ဝကြမျိုးဖြစ်နေတဲ့အတွက်ကြောင့်နဝကြလုံးနဲ့သက်ဆိုင်တဲ့တာမင်များအဖြေတဝကြသီတာသက်ဆိုင်တဲ့ဝိသေသအဖြေဆိုပြီးတော့အဖြေနှစ်မျိုးရှိအဲ့ဒါလို့နှစ်မျိုးရှိတဲ့ထဲကအဖြေပေးတဲ့အခါမှာဝိသေသအဖြေမပေးရဘာပေးရလဲတာမင်များအဖြေဆိုတာပေးရဟုတ်ကလားအဲ့ဒီမှတ်ချက်လေးဒီနေရာမှတ်မယ်ဆိုမှတ်လို့ရနော်ဒါကြောင့်မှတ်ချက်လေးမှတ်လိုက်ရအောင်အဓိပ္ပာယ်မပြောင်းနိုင်သေးဘူးဟုတ်ကလားနော်ဒီကျန်တက်ကမဆုံးသေးဘူးဟုတ်ရလားမှတ်ချက်လေးနဲ့မှတ်ကြရအောင်နော်ကိုင်ရှင်းမန္လယ်နေဖြင့်ကြံတက်ရဝဲမန္လယ်နေဖြင့်ကြံတက်ရဝဲနံပါတ်1ထုံးနံပါတ်1ရှေးဥစွာအမေနဲ့အဖြေကိုဥစ္စာပြည့်လို့ရပါပြီ။ဟောဒါနံပါတ်1အမေနဲ့အဖြေကိုဥစ္စာပြည့်လို့ရပါပြီ။မိရမလာခဲ့အောင်တဲ့ကြောင့်ကနံပါတ်1အဖြေကိုပေးရဝဲအဖြေကိုပေးရဝဲနဝကြလုံးနဲ့သက်ဆိုင်သောအဖြေကိုပေးရဝဲနဝကြလုံးနဲ့သက်ဆိုင်သောတာမင်ညာအဖြေနဲ့တာမင်ညာအဖြေနဲ့တဝကြခြင်းစီတာသက်ဆိုင်သောတဝကြခြင်းစီတာသက်ဆိုင်သောဝိသေသအဖြေဟူ၍ဝိသေသအဖြေဟူ၍ဟောတာမင်ညာအဖြေနှင့်ဝိသေသအဖြေဟူ၍ဟောဒီလိုစက်နော်နှစ်မျိုးရှိရာဝဲနှစ်မျိုးရှိရာဝဲ
သာမင်ညအဖြေကိုသာပေးရ၏အဲ့ဒီမှာဧဝလီနဲ့မှနော်သာမင်ညအဖြေကိုသာပေးရ၏နော်ဒါလို့ဆိုရပြီသာမင်ညအဖြေကိုသာပေးရ၏ဆိုရင်ဒါဥဒိတာမပေးရဘူးသိပေါ့နော်အဲ့ဒါမန္တလေးရဲ့မြုပ်ွက်ကလေးပဲဟုတ်ကလားအဲ့ဒီမြုပ်ကကနေရံထဲမှာမပါလာနော်နဝကြလုံးနဲ့သက်ဆိုင်တဲ့သာမင်ညာအရှိရဲ့တဝကြခြင်းတဝကြခြင်းစီတာသက်ဆိုင်တဲ့ဝိသေသအရှိရဲ့နော်အဲ့လိုနှမျိုးရှိတဲ့နေရံမှာဝိသေသအရှိညာသွားမပေးနိုင်စေနဲ့ဟုတ်ရလားဝိသေသအရှိပေးလိုက်ရင်ကြံတက်တာလုံးဝမရတော့ဘူးပိတ်သွားတယ်နော်အကြမ်းလို့သာမင်ညာအရှိလေးကိုပဲပေးရတယ်လို့အဲ့ဒါလေးကိုလည်းကိုကနေရံနဲ့တွဲပြီးတော့မှတ်ရအောင်ပဲเนา